တာကကြပါနမိတ်ဖြစ်တယ်နော်အဲ့တော့အခုဒီကနမိတ်တွေကကြာသာရေးသားသမီးတွေရဲ့နော်ဒီတစ်ပတ်ထဲမှာနော်ဒီမှာနော်ဆရာတို့ကခီးသွားတာမျိုးကြုံရမယ်နော်ကိုယ့်ရဲ့စိတ်နော်ကိုယ့်ရဲ့စိတ်ထဲမှာရှိတဲ့အတိုင်းအကောင့်ထဲပေါ်နိုင်မယ်နော်ပြီးကိုယ့်ရဲ့အဆောက်အအုံတွေအကူအညီပေးမဲ့ကာလဖြစ်တယ်နော်အဲ့တော့ကိုယ့်ရဲ့စိတ်ကိုဖြူစင်အောင်တန်ရှင်းအောင်ဒါကုသိုလ်ကောင်းမှုများများလုပ်အားပေးကြပါလုပ်လို့ရတယ်ပြီးရင်ဘာလို့လို့တူတိတ်လို့ပေါ့နော်ပြီးညဘက်တွေမှာအကြံကောင်းညံကောင်းတွေရရှိတတ်တယ်နော်ညဘက်တွေမှာကြံကောင်းညံကောင်းတွေရရှိတတ်တယ်အဲ့တော့ချို့အရာတွေဆိုရင်ကိုကဒီညဘက်ပိုင်းတွေမှာဒိတ်ထံဝင်တာတွေပဲတေချာလုပ်လို့ရတယ်ဒီတော့အဲမှာနော်အဲ့တော့ကျိုးပို့ထူးမယ်နော်ညနေပိုင်းတို့ညပိုင်းတို့အချိန်တွေမှာဒါအိမ်မက်ကောင်းကောင်းမှတ်တာမျိုးတွေနော်ဒါအိမ်မက်တွေပေးတာတိတ်တပေါင်းတွေရဒါမျိုးလည်းကြုံတတ်တာပဲနော်အဲ့တော့ခြေချန်နဲ့ပတ်သက်လို့ရှင်တော့ဒါကိုကခြေနဲ့ပတ်သက်ပို့ပြီးဆင်ပြေလာမယ်ပေါ့နော်အခြေမှာပို့တိုးတက်လာမယ်အခြေကန်လေးကောက်နေတယ်အဲ့တော့အခြေနဲ့ပတ်သက်ပြီးကိုကစူးစမ်းခြင်းနဲ့လုပ်ငန်းခြင်းနဲ့ဆိုရင်စူးစမ်းလုပ်ငန်းလို့ရတယ်ကားလာပါပဲနော်အဲ့တော့ငွေကြီးကတော့အလောက်မဟုတ်ဘူး